အော်မင်္ဂလာပါကျွန်တော်အခုပြောမယ့်ရေမွေးရတော့ကျွန်တော်အခုနွေရာသီမှာဆက်လို့ကောင်းတဲ့ရေမွေးတစ်မျိုးပေါ့နော်အဲ့ဒါတော့နည်းနည်းတော့ဈေးကြီးပရီမီယံဖြစ်တယ်အဲ့ဒါတော့ရိုဂျာရဲ့မစ်ဆမ်မတ်ဒရင်းဆိုတော့အမစ်ဆမ်မတ်ဒရင်းကဒီကောင်ကကျွန်တော်နောက်ဆုံးဝယ်ထားပါတော့ရိုဂျာရဲ့မှာဆိုတော့ဒီကောင်ရဲ့အနေအထားကျွန်တော်တို့ ဟိုရှောက်ချိုတီးပေါ့နော်ရှောက်ချိုတီးနဲ့ဂရိတ်ဖရုတ်အတီးနဲ့ပေါ့နော်ဒါပေမဲ့ကျွန်တော်တို့ရနေကြအဲ့လိုမျိုးအတီးအေရွှမ်းနဲ့အရသာမဟုတ်ပဲနဲ့သူကအဲ့လိုမျိုးအခွန်ခွာရရတဲ့အနံ့အနံ့လိုမျိုးပေါ့နော်ဆိုတော့အခါအတက်လေးမတိမတာလေးပါတယ်မတိမတာလေးပေါ့နော်ဆိုတော့တော်တော်လေးတော့ဘလန်းနာတော်တော်လေးတော့စမှုဖြစ်တယ်ဒါပျူရ်စစ်ထရက်စ်မဟုတ်ဘူးကျွန်တော်တို့ဆမ်မတ်အတွ
trust နဲ့အဲ့လိုမျိုး one spike နဲ့တောင်းတာတော်တော်လေးက creative ဖြစ်တယ်နဲ့တော်တော်လေးကမိုက်တယ်ဒီကောင်ကအဲနွေရတီလဲဒီကောင်ဆွတ်လို့ကောင်းပါတယ်ဒီကောင်တော်တော်လေးဆွတ်လို့ကောင်းတဲ့နေရာမှာပါတယ်ဒီကောင်ကအဲ့တော့မှသူကပင်နဲ့ရေညှိနေပါတော့နော်ဆိုတော့ marine ရဲ့ moss ပေါ့နော် moss နဲ့အဲ့လိုမျိုးပင်နဲ့ရေညှိနေအဲ့တော့မှ citrus နဲ့ပေါင်းထားတယ်citrus နဲ့ပေါင်းထားအောင်မှသူအဲ့လိုမျိုး spice တွေပေါင်းထားတယ်ဆိုတော့ဖာလာစိနဲ့ alumin နဲ့ပေါင်းထားတယ်အဲ့လိုမျိုး spice နဲ့ one spice အဲ့တော့မှသူက floral နဲ့ပေါင်းထားတာပေါ့နော်ဆိုတော့ဒီမွေတော်များတော့ floral ပါကြတယ်ဒီကောင်က orange blossom ပင်နှင်းစီမတိမတာလေးပါတယ်ပေါ့နော်နှင်းစီကတော့မပါတလောက်ပဲဒီကတော့ orange blossom ပါဆိုတော့မစိုးပြဒီကောင်တော်တော်လေး wearable ဖြစ်တယ်တော်တော်များအနံကြိုက်ကြလိမ့်မယ်ဒီကောင်အနံကတော့တော့ဒီကောင်ဆွလို့ကောင်းတယ်ပါတယ်ဟိုကြာရဲ့ MS Summer Dream ဆိုမှတ်တယ်ဒီကောင်စမ်းပြီးတော့တုံးကြည့်ကြပါပေါ့ဆိုတော့ MS Summer Dream